တဲ့ခင်မီနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတံပိုးထားစီးပူးပန်းကတင်လေးထားစေမခွဲခွာသူအားလုံးနဲ့ခင်မီဆုံးမှာပါလီလာရေးခမဲ့ကျုပ်ဖို့အစီအစဉ်တွေအိုင်ဖုန်းစစ်နဲ့အိုင်ဘက်ကန်ဆယ်မဲတွေလည်းပါဝင်ပြီးနိုင်ငံ14နိုင်ငံကစေဝါကုမ္ပဏီတွေလာရောက်ပြသခဲ့ကြတယ်တတိယအကြိမ်မြန်မာနိုင်ငံစေဝါနဲ့စီးပစ္စည်းပြပွဲကိုဇူလိုင်လ9ရက်က MCC မှာ3ရက်ကြာပြုလုပ်နေပါတယ်ကျန်းမာရေးကောင်းမှုမှုဆိုတာအစိုးရဆရာဝန်နဲ့လူထုအကုန်ပူးပေါင်းဆောင်ရွက်ရမှာဖြစ်ပြီးအစိုးရဘက်ကကျန်းမာရေးကဏ္ဍအတွက်ဘတ်ဂျက်ပုံမှုချပေးဖို့လိုအပ်တယ်လို့ဒေါက်တာဝင်းစီသူကပြောပါတယ်ခုနပြောတဲ့နိုင်ငံတကာအစ်စ်မျိုးလို့ဆိုတော့လေကျွန်တော်တို့ဒီနိုင်ငံတော်ပိုင်းရောဒီဆီအောင်ပိုင်းရောပြည်သူလူထုပိုင်းရောအကုန်လုံးကနေပြီးတော့ပူးပေါင်းဆောင်ရွက်ဖို့လိုပါတယ်နိုင်ငံတော်ကလည်းချမှတ်ရေးဟိုအခုလိုမျိုး budget တွေပို့ပြီးတော့ချမှတ်ပေးဖို့လိုပါတယ်ဒီကုန်တဲ့အတိုင်းဝိုင်းရတယ်စစ်စစ်မှနဲ့ပစ္စည်းအရေးသွေးမြင့်တဲ့ပစ္စည်းတွေဓာတ်တွေကိုလည်းဒီပြည်ဒီတဲ့တော့တင်သွင်းဖို့လည်းလိုပါတယ်ဖြစ်မှာကုလားချက်ပေါ့နော်ယောဂမဖြစ်ခင်တည်းကကြိုတင်ပြီးတော့ prevention ပေါ့နော်အဲ့ဒါလေးကိုကြိုပြီးတော့လှုပ်လာလို့ရှိရင်လည်းကျွန်တော်တို့ဒီစမိုင်းဆိုင်ရာကုသကုန်ကြစီတီလည်းတက်တာမယ်နောက်ယောဂဟိုမဖြစ်ခင်တည်းကကာကွယ်ရဲကြတယ်မိမိအတွက်လည်းပို့ပြီးတော့ကျိုးစီဒါကြမလို့အကုန်လုံး all in all inclusive ပေါ့နော်အကုန်လုံးဝိုင်းပြီးတော့လုံးမစီစမိုင်းရဲ့ဒီအစစ်သားတစ်ဖြည်းဖြည်းမြင့်မာလာမှာဖြစ်ပါတယ်ကုန်တဲ့အတိုင်းဝိုင်းကလည်းစစ်မှန်ပြီးအရေးသွေးမြင့်တဲ့စီဝါတွေကိုတင်သွင်းဖို့လိုအပ်တယ်လို့ဆိုပါရယ်မြန်မာနိုင်ငံဟာကျန်းမာရေးနဲ့သက်ဆိုင်တဲ့ဈေးကွက်ကဏ္ဍမှာအလားအလာကောင်းနေတဲ့နိုင်ငံတကာနိုင်ငံဖြစ်သလိုလူနေမှုအဆင့်တန်းမြင့်မားလာတာနဲ့အမျှကောင်းမွန်တဲ့ကျန်းမာရေးဆောင်ချောင်မှုတွေဟာလည်းအလေးထားတဲ့အရာတစ်ခုဖြစ်လာမယ်လို့ပွဲစီစဉ်သူကပြောပါရယ် Myanmar is a very potential market for healthcare sectors you can see that the living standard in Myanmar is higher and higher that is why people need a better healthcare service as you know that the healthcare is the most important concern of the people ပြပွဲကျင်းပတဲ့နေရာဟာလဲနည်းနည်းကျင်းသလိုလာရောက်ကြည့်ရှုတဲ့ပြည်သက်နည်းနေသေးတယ်လို့ဆိုလာသူကတော့ဒေါက်တာထင်ပေါ်ပါပြည်သူတွေစိတ်ဝင်စားမှုများလာရင်တော့ပြပွဲကြီးကြီးမားမားတွေဖြစ်ပေါ်လာဖို့ရှိသလိုအစိုးရဘက်ကလည်းဆက်လက်အားပေးဖို့လိုတယ်လို့ပြောပါတယ်လာရောက်ကြည့်ရှုတဲ့ပရိသတ်နဲ့နေသေးတယ်ဒါလည်းဆရာထင်တာတော့ဒီ public awareness ပေါ့နော်ပြည်သူတွေကြားမှာဒီအကျိုးကျေးဇူးဘယ်လိုရှိတယ်ဆိုတော့အတိတ်တရားလေးတွေရှိဖို့အတွက်ကိုသတင်းမီဒီယာအနေနဲ့လည်းဒါ awareness ပေးဖို့လိုအပ်တယ်လို့ပြည်သူရဲ့စိတ်ဝင်စားမှုများလာရင်လည်းကျင်းပပေးမဲ့ organizer တွေစုစည်းရင်းတွေအားလည်းကြီးကြီးမားမားဖြစ်လာဖို့အတွက်သူတို့ကြိုးစားမှာပဲလေဒီအစိုးရကနေပြီးတော့ဒီအားတွေလုပ်ဖို့အတွက်ဒီလိုပဲဆက်လက်အားပေးသွားမယ်ဆိုရင်တော့မကြသေးခင်အချိန်ကာလတစ်ခုမှာတော့နိုင်ငံကအဆင်ပြေဖြစ်လာမယ်လို့ပြောနေပါတယ်